အလုံးမဲမင်္ဂလာပါရှင်မနက်ဟောရာချန်နယ်ကနေအလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များအတွက်ကျွန်တော်ချန်နယ်ကနေဇလံကောင်းများကိုတင်ဆက်ပေးနေပါတယ်ရှင်ဒီနေ့မှာတော့စာရေးစရာဘုတ္တရာရဲဘော်သုံးချက်ရဲ့ဘိုးလူပွဲဆိုတဲ့ဝတ္ထုရိုဇလံကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်တတော်တစ္စဖတော်နေဒါလည်းမှန်ပါတယ်မော်စိုးကြီးဥပိုးဟန်ကပြင်မနာရဲ့အနောက်နယ်တောင်ညိုမိုးဆွေရွာနဲ့တကွအောင်သာမင်းရဲရွာအထိသူရဲ့မုံဆိုးကုံရည်တည်င်ကြောကြာပြန့်နှံ့သလိုဆွဲတော်မြောင်တရက်ချောင်းကျောင်းစုရွာစတဲ့နေရာတွေမှာလည်းမုံဆိုးကိုမြမောင်ရဲ့တည်င်ရကြီးပါရဲ့မင်းပြင်တလန်ချုံးဘူတာနဲ့အောက်ရှက်လိုင်းမတော်ပင်ကြီးရွာတဝိုက်မှာတော့မုံဆိုးဥရွှေစင်ရဲ့တည်င်ကတော်တော်ကြီးကိုကြီးမှပြန့်နှံ့နေတာဥရွှေစင်ရဲ့အဖေကကျင်းအမျိုးသားဖြစ်လို့အမေကတော့ဗမာအမျိုးသမီးဖြစ်ပါရဲ့ဥရွှေစင်ကအခုတိုင်သူ့ရဲ့ဖခင်ကြီးကိုမင်းပြင်ရွာမှာပဲထားလို့ကိုရိုင်းလောက်ကြွေးပြုစုနေတဲ့သူပါအရှိလားရင်တော့နန်းနှင်းချောင်းချောင်းကပင်နှမြောင်စတဲ့ကြီးရွာတွေရှိတယ်မြောက်ဘက်မှာတော့အောက်ရှင်လိုင်းကြောက်ကြီးကူကြီးရွာတောင်မှာတော့ပဲခူးရိုးမကြီးရဲ့တောင်ကျော်အရှိကြီးအတိုင်အနောက်ဘက်မှာတော့မြေရဲနယ်အာသံတနက်ရိုင်အတွင်းမှာရှိတဲ့တောတောင်အချီနေကွင်းနံပါတ်တီတတော်ကျိုးဝိုင်းနေဘောင်ဒရီလန်းတွေကနေစလို့ခင်ကျော်ရှုံမြောင်စန်းစခန်းစရာတွေကိုတော့မြေပုံတစ်ချက်မှမဆောင်ရပဲနဲ့မကြည့်ရပဲအလွတ်ရအလွတ်သိနေအောင်လို့တောကျွန်းတောကြီးရဲ့သူပါသစ်တော်ဘအမှုထမ်းနေပြင်မနာတောင်ငုနေဆက်ပြင်မနာအာတန်တရက်နေဆက်တလျှောက်သစ်တော်အလုပ်တွေအတွင်းခရီးထွက်စရာရှိရဲဆုံရင်တော့ဥရွှေစင်ကိုပါအောင်လို့ခေါင်းဆောင်ပြီးတော့မှသူတို့တတော်အလုပ်ကိုတော့စိတ်ချလက်ချလုပ်နိုင်ကြတယ်။မိတိတတော်ကြောဆောင်နေဆုံးမှာတတော်မြေပုံတိုင်းရှိတာမရှိတာကိုတော့ဝါရဲလာတဲ့တတော်အရာရှိကြီးတွေနဲ့ဥရွှေစင်တို့အပြိုင်အဆိုင်ငင်းခုန်ကြတဲ့အခါမှာဥရွှေစင်ရဲ့ဘက်ကအမြင့်ရတဲ့အနိုင်ရမြေပါ။ဘလောက်ထိတော်ကြီးစိတ်ကမူနေရောညရောမျက်စိမမြင်တတ်ချင်းလမ်းရုံအတိုင်းမဟုတ်ပေနဲ့ခရီးစဉ်ရဲ့ရီမန်းချက်ဒေတာရစီကိုအချိန်တူတူနဲ့ရောက်စီဖို့ဖြက်လန်းကနေအလွဲတကူသွားတက်ချင်စတဲ့တော်ကျွမ်းမှုဂုံထူးကတော့ဥရွှေစဉ်အတွက်တည်င်ကြီးမားစေတယ်။ဥရွှေစဉ်တနက်တန်တစ်ချက်ကြားရတဲ့အခါတော့နောက်ပါမုတ်စိုးတွေကတားကောက်နေကိုဖမ်းယူရအောင်တပိုးခုံမြေဖြစ်တယ်ဆိုတဲ့မင်းပြေရွာသားတွေရဲ့လက်သုံးစကားကိုထောက်ရှုမယ်ဆိုရင်တော့ဥရွှေစင်ရဲ့လက်ဖြောင်းမှုအပြင်တားကောင်ကြီးငယ်ရဲ့တဘာဝကိုအင်မတန်မှကျွမ်းကျင်သိရှိရာကြောင့်တားကောင်အမဲကောင်နေအတွက်ဥရွှေစင်တနက်တလက်ကိုဆွေးလို့တော်ရဲဝင်ဖို့ချီလန်းလိုက်တိုင်းတေမိန်ကြတားကောင်နေအဖြစ်ကိုတော့ရောက်ရှိခဲ့ကြရခြင်းနဲ့ပဲတူပါတော့တယ်မုတ်ဆိုးကျော်ဥရွှေစင်ရဲ့အလောက်ကိုင်းကမိုးရမဆိုရင်သူ့ရဲ့ကိုပိုင်လျာလေးတွေကိုဂျုံရဲ့အလောက်ကိုင်းရဲ့နဲ့သက်ခုတ်ခြင်းစတဲ့ဒေတာအလိုက်လုပ်ငန်းတွေကိုလောက်ကိုင်းလို့ကျန်တဲ့အချိန်ကာလအတွက်ကတော့သစ်တော်ဘက်ရဲဘက်ကတနတ်တေကိုယူလို့အမဲပစ်ခြင်းနဲ့တနစ်လေခဲ့တာပါအရင်ကားပင်လေးလက်မှအရက်အမောင်းကတော့ကိုလုံးဝတေးသေးကျကျရှိလို့တော်ရဲခီးသွားတဲ့အခါမျိုးမှာတော့ဥရွှေစင်ရဲ့မျက်လုံးကတကွက်ကလေးမှအငိမ့်မနေပဲနဲ့အမဲတစ်စိမ့်လှည့်လှည့်ပြီးလှုပ်ရှားလို့ကြည့်ရှုနေတတ်တယ်လမ်းတော်လမ်းလာရဲဆိုတာသူ့ကိုတော်တော်တန်တန်ခီးသွားလာနိုင်တဲ့သူတွေကလိုက်လို့မမိနိုင်အောင်လှင်မြန်လာတဲ့သူပါတော်ရဲမှာတော့သူ့ကိုကြဲကြဲလောင်လောင်ခေါ်ဝေါ်ခြင်းစူညံစွာစကားပြောခြင်းကိုတော့ဥကျွေစင်လုံးဝမနှစ်သက်ဘူးသူပြောလို့ရင်တော့အင်မတန်မှအရေးကြီးလာတဲ့စကားဆိုရင်နှစ်ကိုယ်ကြားကပ်လို့တိုးတိုးပြောလို့ရှိပြီးများသောအဖြစ်သူ့ရဲ့လက်နဲ့အချက်ပြပြီးတော့ပြောဆိုညွန်ကြားတတ်တာကများတယ်အင်မတန်မှနှစ်ဆိုင်ကြီးမာတဲ့ပကိုးရိုးမှတောင်ကျောကြီးကိုတော့ကျောမီကောင်းအောင်တပွေနေထိုင်နေကြတဲ့ဥရွှေစင်တို့လိုမုံစိုးတဲ့အတွက်နေစဉ်ရက်ဆက်တောလေခြင်းအမဲပြစ်ခြင်းတတော်ဌာနအမှုဌာနတွေကိုကူညီလမ်းပြရခြင်းစတဲ့လုပ်ငန်းတွေကြောင့်တားကောင်ကြီးငယ်တွေပေါများလာတဲ့တောတောင်ရဲ့အတွေ့အကြုံကမကြခဏရခဲ့ပါတယ်စင်စိုးကြီးတွေပြောင်းနေကြားစိုးကြီးတွေနဲ့မကြခဏရင်ဆိုင်ခဲ့ရတဲ့ဥရွှေစင်ရဲ့မုံစိုးတန်တရာခီးတစ်လျှောက်မှာတော့သူ့အတွက်မမျောလင့်မဲအံ့ဩလောက်စရာတော်ရင်အတွေ့အကြုံတရက်ကိုတော့ကျွန်တော်နဲ့ဦးမောင်မောင်ခင်ရန်ကုန်ကရိုးမအချီကိုချီတက်စင်အခါကအမတ်တရာပြောပြတဲ့ဖြစ်ရတဲ့အထဲကနေအလွန်ကိုမှတိတဲ့မှတ်သားတဲ့
Dorin Bolupwe, Taipwe Zantia, Popia, Sien Kamaba. Libby Lia, Dorda Bingo, Dahuhu Taikanire, Melwin name Yukuriga, Somya Jogo, Damopwea, Moi Pialo, Damopwe Adwe, Panlo Nipia Mari. Aulanga Zita Oka, the Ao Omiye, Nemanare, Nyang Benzi Siuro, Udi Piantani Zare. Nemanglo Nire Pago Yuma Shibetan. Sorry, it's in Nirimaro, say young Ere Durego, down my boya, door down Tima Murine, Chain Town Luni the Luba. Most so go shrees and the Yaldali. Dadama don yado, Inglate Rapper de Lago, Nyabalama Swag Ayane, the doors in the down deck, the door tried the door winga. Most so than the yard lane yet, Tima. Dinia Draga dang out the seat to Ganguro, a bite to can nine boat a drap. The goods in a nene, Tia comes in Tell me up to Kenny a die, a poor mabasada, the gore dole took it to me to buy. Dugaro, so can when it attain die, say die dang out ye to gong gong ye, tea ya little sasago madriaro, kayigale a dog or bankira dao, Linda, quay, denia yama, kita na yene, say little adi da shinigiri, da damulu, tangali, gana ania, paulo near it, we on be yega, a darker be your ma. Time like Biane, go a bousna lirigo polite. Gushes we are carried dozia, Germana down winsy me a talent, down by Margie, Mimpiane, Melancho me a talent, and now down by Cayonio a jamaba. Madame needs how ye the shamaro, dozy pure body, and beyond sign, sat the pian dark out zingary, in Madame up your muya, down door kintane, shuri miauni, two tem yapialari, but go you ma a sheep. Since he saw Nia gong on the web to go in the niggly at Dumaro, at a single malo. Out at a drinzia, go your de your go, so no light at Tima. Do a darling may be your tiny niaga, way on bay and meow baga, door do than the there go, now balare most so go shreese, the de tami lady. Tazamulo, dag out the gong gong, mota, pime, so rashe me near go shreesinga. Swe no dole go ya go, lanku lama tan tan lai lo, a tan trouble la ya baguro, nesi shen shen ne a gay katire. She must see then dole a drinker, the thing thing lo yan lo, tello la it dang out it to go ye a deep beguro, go shwe say, satan lo, she ye, near me be an outdoor, cut out though nan lo, piga, she go do one la it, dang out the ye, she uswa do gang by guro, shake a nasal the lo, go shwe say, do like day. Quay down can lao zi ma ni ye, e ya ma gong zi u dui ya bi ye nao do. Gong zi ne ma lai ang lu ti ye bi, a wa ye yao a ti ma, a piu kwa gali ri ne, shio sa lu la gong, di ao ga ni ma da se. A wa ye yao te ga, a ne sin zao gali ri ga, a ne piao gali ri ne, te le lu ta ri, za zi da gong ye mi na shi bai ngu, dui la ya ra ba. A yao ni ta pei pei tu lu ni ye, ni long zi na lao a ta ma ro, a piu yao ni ya ni ya ju lu. At a ziga, a wire yam ni ne, a nep yaw dia, wire yam be, na count to do bobazi, a she bang ne, garlo ni, and the camu ziri, to do town down twenty, zazia, cut out dog tea lendi ne, she misses and doguro, set them may she go trullabari. Ushri zi yaba laga, a lo lia tu yaba bacoma gallo, town lo tarret ripe sigo, nyen da lare lo shamu mune, shall doa be ye now, do ye pay laga. Ripe young ye out by whom Mimi ya ya, so guy like day. In Madame, my barn at the lout, dog only ye a do its own she larry ushri singa. Tazi nation sayame, ye can't do a gimp up barne, do ye she ye tenate, lo shamurigo, show de ye, trap or lazi ye, Tazi guro, may ye me see woo, lay sighing a, titin lille, bibi ye, lo shan like zema, Tawe pipsi, the same pipsi, a dance other the one a gonga. Nessi imita ma shene, drury ne, shin sa miya manota lu darie, lo shamu mantamiago, a mieta si a kekania. Lu daria drury goro, the son de ya lenna ne, shamu bo, lo sharp jinsen light it, the behind the taste of the low. Druryga, la u alum nota lu darigo, imita limian swane, co oze, the shame to be one labi, jagao nia gaunio kaipetini lode. Darigule Ushri singa, Dishi be dansoro, go shang the low, low sha, didn't send like Zema. Zaziara Ushri sends in your dangane woman labene, and now go to Tellelu.
ပစတိကိုဖျဲပြီးတာနဲ့ဟင်းကနေမှန်သွင်းရင်ခြောက်နေကိုဆွေကနေခုံကဆင်းလိုက်တယ်။ဒီနေရာမှာတော့ဥရွှေစင်ကသူ့ကိုတော့ကြားကြည့်ရအာယုံမဆိုင်ကြောင်းနဲ့တကွာနောက်ပိုင်းမှာရန်သူလိုက်လာတယ်ဆိုတာကိုရိပ်မိတော့တယ်။ခြောက်နေကိုရောက်သွားတာနဲ့ကြားကြည့်ရအခြေအနေကိုလေးပေကျော်အမြင့်မှာအရိတ်ခိုးရင်းကထိုင်လို့နေတဲ့ဥရွှေစင်ကကွက်ကွက်ကြားကြားမြင်သာနေတဲ့ကြားကြည့်ကိုတော့အရေးတကြီးကြည့်လို့ရိုက်ဖယ်ပြောင်းဝကိုတော့ရှေ့ကိုအသားလေးဆန့်လို့ထုံလိုက်ပါတယ်။ဥရွှေစင်ရဲ့မျက်လုံးနှလုံးကကြားကြည့်ရဲ့ညာဘက်ဘေးတစ်ချမ်းမှာတော့ရွှဲရွှဲဆိုးလို့နေတဲ့သွေးအလူးလူးနဲ့ဒိုင်ယာရီစီကိုရောက်တယ်။ဧကနကြားအချင်းချင်းတက်ပွဲဖြစ်တယ်လို့တွက်လိုက်ပြီးရဲ့နောက်အချင်းခါကတော့ပြတော်တပိုးရီကြားမိတ်လိုက်တဲ့အချင်းခါဆိုတဲ့အတွက်ဥရွှေစင်အချင်းလေးကိုချက်ချင်းတွက်ဆောင်မိလိုက်တယ်။နောက်ပိုင်းကအနိုင်ရလိုက်တဲ့အချားကြားကြည့်ရမဟုတ်ကြပေါ်လာမယ့်အရေးကိုလည်းတစ်ချက်သေးစဉ်းစားရပြန်ပါလေ။ကြားကြည့်ရအနေငယ်မောပန်းနေပုံရလို့ချောက်ခုံထဲကိုတန်တန်စင်ပြီးဝါးနှစ်ရိုက်လောက်ရှိတဲ့လက်ခုပ်တစ်ဖောင်ခန့်မြန်မာစွာပေါက်ရောက်နေတဲ့ကိုင်းတော်တွေကိုတော့ဆွေကနေခုံလို့ဝင်းရောက်ပျောက်သွားပါလေ။၎င်းကိုင်းတော်ရဲ့တောင်ဘက်မှာရေးဆက်ဆက်နဲ့စီးလို့နေတဲ့ချောင်းကလေးကခန့်နေရဆိုတော့ကြားကြည့်ရနေရာကောင်းဖြစ်တဲ့အချားတသမိုင်းရုပ်တရမမြင်သားတဲ့မျက်ွယ်ကောင်းကောင်းဖြင့်ဖန်တီးနေတဲ့ကိုင်းတော်ရဲမှာအသားလေးမြုံကက်လို့နေခြင်းပဲဖြစ်ပါတယ်။အမတန်မှတိုးတောင်းလာတဲ့မနစ်ပိုင်းကလေးအတွင်းမှာကြားကြီးပေါ်ထွက်လာခဲ့တဲ့ရေမစည်းချမ်းတောအတွင်းကသားကောင်တစ်ကောင်ကတော့ဘွားကနေပေါ်ပါစွာနဲ့ခုံပြီးတော့ထွက်လာပါပြီ။ဥရွှေစင်ကရိုက်ဘဲကိုအသင့်ကန်ရင်နဲ့ရုပ်တရခုံထွက်လာတဲ့သားကောင်ကိုဂယုတဆိုင်ကြည့်ရှုလိုက်တော့ကျူတင်တွေးတင်ခဲ့တဲ့အတိုင်းကြားကြီးတကောင်မှမဟုတ်ပဲနဲ့အမွေဖွားဖွားဝါတတာအစင်းမျိုးနဲ့တော်ခွေးကြီးတကောင်ဖြစ်နေရင်ဆိုတာသိရပြန်နေအိမ်မှာမွေးထားတဲ့ခွေးတွေထက်ကိုလုံးအနေငယ်သာကြီးမပြီးအိမ်ခွေးထက်အမွေလည်းရှိတယ်။နေရွယ်ချွန်ချွန်နဲ့တော်ခွေးကြီးဟာခေါင်းကိုတချက်မှော့လို့အနံခံပြီးရနဲ့ကြားကြီးခုံစင်းဟာလမ်းကြောင်းအတိုင်းချောင်းနဲ့တန်တန်းကြီးခုံစင်းတာခါတိုင်းတော်ခွေးတွေလို့အုံလိုက်အဖွဲလိုက်တွေ့နေကြဥရွှေစင်ကတော့နောက်ထပ်တော်ခွေးတွေစက်တိုက်ပေါ်လာအောင်မယ်လို့မျော်လင့်ပြီးတော့မှကြည့်နေတယ်ဆိုပေမဲ့တော်ခွေးအုပ်ကြီးကပေါ်မလာပါဘူးဒီတော့တော်ခွေးကြီးနဲ့ကြားကြီးတွေရဲ့တကောင်ချင်းဘိုလ်လူပွဲကိုတော့လှလှပပကြီးကြည့်ရအောင်တော့မှပေါ့လို့ဥရွှေစင်ကြည်နှံ့မိတယ်တော်ခွေးဆိုတာကပစက်ကများစွာမကြိမ်လောင်လာပါဘူးကစ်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 ဆိုတဲ့အတန်ကိုသာအဆက်မပြတ်ပင်းလို့ချောင်းကုန်အတိုင်းစဉ်းသွားပါတယ်ဥရွှေစင်ကကြားကြီးရမြုံပြီးအတန်းဆောင်နေတဲ့ကိုင်းတော်ထဲကိုတော့တောခွေးလိုက်ပြီးဝင်ခဲ့မိရဆိုရင်ဒီတစီရောတောခွေးခံရမယ့်အလဲဖြစ်တယ်ဆိုတာတွက်လိုက်မိတယ်အเจ้าကကြားတို့ဆိုတာကသူတို့ရဲ့တားကောင်မှန်သမျှကိုများတော့အဖြစ်ခွေးဆွဲတက်မဆွဲပဲနဲ့ခိုးလို့၎င်းတောရိတ်ကစောင့်လို့၎င်းကိုဖြောက်လို့၎င်းအလဲဝင်လိုက်လို့ရှိတယ်ဆိုတော့ခွေးကြီးခံရမယ့်အလဲမှာဥရွှေစင်ကစဉ်းစားမိခြင်းပဲဖြစ်ပါတယ်ပစက်ကနေအဆက်မပြတ်တကစ်ကေအော်မြည်ရင်တောခွေးကြီးဟာကိုင်းတော်စီကိုတန်းသွားလို့ကိုင်းတော်နဲ့ဆင်းနဲ့အကွာကိုရောက်တော်မှာကိုင်းတော်ရဲ့ကိုဝယ်မလိုက်တော်ပဲနဲ့ကိုင်းတော်အဆက်နဲ့ခြောက်လန်းအကွာလောက်ကစီးပြီးတော့မှအမီးထောင်လို့တရရပြေးတက်တယ်။အင်မတန်မှလင်မြန်လာတဲ့အချိန်နဲ့ကြားကြီးဟာကိုင်းပင်နေအပြားပေါ်ကဝီကနေဖြတ်တန်းကသူနဲ့ဘေးတိုက်ပြေးနေတဲ့တောခွေးကြီးပေါ်ကိုခုံပြီးတော့အုပ်တယ်။ကြားတဲ့သမားရိယသူတို့ရဲ့ရီမန်းချက်အတွက်ကတော့စိတ်တက်နဲ့လှူရှားမှုတွေကအင်မတန်မှကိုင်ညီမှန်လောက်ပါတယ်တကယ်လို့ကြားဆိုတာကသူရဲ့သားကောင်ကိုဆယ်ပေအကွာမှာရက်နေတဲ့အချိန်ခုံလောက်ပြီးတော့မှအုပ်လိုက်မယ်ဆိုရင်သားကောင်ပေါ်ကိုတဲ့တဲ့ကြားရောက်နိုင်တယ်ပိုးသွားခြင်းရောသွားခြင်းမရှိစတဲ့အင်မတန်မှအချိန်စကောင်းလာတဲ့ကြားရဲ့စွမ်းရည်တွေကိုတော့ဦးရွှေစင်ကသိရှိထားတဲ့အတွက်တော်ခွေကြီးနှိကုံးချုပ်ကိစ္စချောပြီးလို့တွက်မိပြန်နေကြားကြီးကတဲခုံပေါ်ကိုပုတ်ကနေအကြတောခွေးကြီးကတော့သူစကန်ပိုင်းလေးအတွင်းကရက်လုံနေတဲ့နေရာမှာမရှိတော့ပဲနဲ့ကြားကြီးရဲ့ညာဘက်ဘေးကနေဖြက်ကနေအင်မတန်မှပေါ့ပါတဲ့အချိန်နဲ့ရောက်လို့လာခဲ့ပြီးမြေပေါ်ကိုရုပ်ကနေအချိန်နဲ့ကြလာပြီးတဲ့နောက်ကြားကြီးရဲ့ညာဘက်နံဘေးကိုတစ်ချက်ထိုးလို့ဟတ်လိုက်ခြင်းပဲဖြစ်ပါတယ်ကြားကြီးကနာကျင်သွားတဲ့လောက်ဒေါသဖြစ်ပြီးတော့တောခွေးစီကိုဝလုံးထိုးဖိပြီးရှေ့လက်နှစ်ဖက်နဲ့အုပ်လိုက်တဲ့အခါမှာတောခွေးကြီးဟာကြားကြီးရဲ့ခေါင်းပေါ်ကနေဆွေကနေလွှားပြီးတော့ခုန်ကျော်လို့ကြားကြီးရဲ့ဘယ်ဘက်နှစ်ဘေးကိုကြားလိုက်တာနဲ့တပြိုင်နက်တည်းတောခွေးကြီးရဲ့ပါးစပ်က
จ้าจีเล็บเดียวโทรให้ปีตาพี่ตัวเป็นเนี่ยดีรู้จ้าจีอ่ะเอ็มเดิมมาเลี้ยงยันสวนเนี่ยตัวใหญ่ใจในห้องผมมาปวดร้าวกายดอเรโก้แดงปีคงรัวกล้วยเปรี้ยวตัวรับบ่าจ้าคุยจีอ่ะรอกายดอสิวกางหมอนลุ่นนั่งข้างในเตะเอเซซีเอ็มวิ่งมิวเน่สาวจ้าวไทยชายเชงอ่ะจะเก็บเงินอัตตันปีโลตัวใหญ่สิลันนับพักกันเลยชาวกงกูฉันลูกเก้าท้าปีเนาะอุ้มมิวเน่ตัวเงาปอนลุ่นสิบาร์เลย การจ้าก็กลายเป็นโลกช่องคบีโรมาใจใครบ่จ้าคุยจีการจ้าเรื่องอะไรก็อาจจะสร้างโลกนี้จ้าจีอาจจะก็จะเหมือนจะก็มาขันจีมาขันดาพิลลาจีอ่ะจ้าคุยจีอ่ะอาจจะเนี่ยละก็อเมริกาเนี่ยละก็มิวสุนิจะไม่พิบาร์เลยจ้าจีอาจจะเป็นโลมาอาจจะเป็นบีโรมาพิบไปเนี่ยช่องมีช่องเนี่ยอุ้ยสุนิจะก็เอ็มจันจีโลกังลาเลยจ้าเรื่องโบลูปวยจีกูรอแต่เนี่ยก็อพอบีโลจะยังเท จะไปจีบเรื่องไหนเนี่ยจีนี่จะไม่พิบาร์เลยจะคุยจีอาจารย์มีองค์นิมนต์ตีลูกอาศัยกูเป็นจันเลมาไม่ช่วยเย็บเนี่ยเพราะเย็บจะมีเส้นลายจะมาไปแต่เช้าทุกการทศอยู่จังกับเบี้ยวเงินเก็บไปเสียดเยอะจะมาไปการทศเรื่องช่างคงเทกูคงรอรู้ช่วยเลยเด้คุยจีอันนั้นก็จ้าจีเอ๋ก็ยังแต่จันจีอาเสียเส้นน่าเสียบาลาไปช่างคงบอกกูคุยจีอาเปลี่ยนไปมาจ้ารู้ไปเนี่ย จ้าจีเอ๋ยาบันนบีกาปกติการเนี่ยช่างทลายเองท้องสันอาจารย์จ้าจีเอ๋ยาบันเล็บยังกูรอไม่มียาหัตถ์เกจันเลยเอาเงินส่วนเนี่ยเราสั่งกินไหนนะวะน่าจะน่าจะจ้าจีอาปัจจุบันพี่ยินเนี่ยช่างกูบอกกูปกติจ้าลูกตัวกูปมบีโร่แค่อยู่เลยยินยันนั่นเชิญสายอันนี้ชอบเส้นนี้เลยจ้าคุยสิกูรอยาบันเล็บเนี่ยเล่นปีปกคันไรเดนี่ยามา จ้าคุยจี้ยาปกติการเนี่ยจ้าจี้เอ๋ยเลตเต้ช่างกันเลยรึกาช่างช่างเอ๋ยอะไรมาโรจ้าจี้เอ๋ยเป็นแบบนั้นปะพี่ก็เนี่ยช่างลูกจ้าจี้น่าไปอ่ะไอช่างวิ่งเข้าไปเนี่ยสิฉันน่าเรื่อยอุ้ยสิเหรอจ้าคุยยาจ้าจี้น่ากลัวเอาช่างเอ๋ยจ้าจี้เอ๋ยเป็นแบบปีตาเรโก้แต่จีก็ตัวเรื่อยสุราอ้าวสวาเนี่ยมีตัวอย่างเนี่ยที่มาโรจ้าจี้ยาตัวเอ๋ยอุกางหัวเท้าหน้ายา ปีจะพะมารอเช้าเย็นกันสิโอกมูชูโรเนวอกันเนจะปีปีเลยคุยจียาโรเซ็งจีนับจีเนจ้าจีปีอยากปะกูกางกูหม้อลูอันนั้นคันไรเจนคว้าเส้นจ้าขึ้นมาเหมือนสลับปีเนาะโชว์ในตัวจอบยันจ้าจีนักกูจ้าลูไล่ปาตัวอยากเป็นนับบ้ามาจากกันเนาะจอบกันเลยเรามาไม่ชอบแบบนี้จะจุยไล่ยาเชงอะไรภาษาเปียเนี่ยหม้อเนี่ยไปเบ้อุ้ยสวยสิยาเสียเลยพ่อยันต่อยงา จะกูยังมาจ้าจ้ารอมาจะกูรู้ตาเจ้าก้าจ้าจีตุยเจ้าขมิไล่ขมิส่งเองมั่วจ้าจ้าตีก้าอยู่เจ้ายามเองเจ้าเลยจีก้าหน้าเนี่ยตาท้ายมีจีนี่กี่ร้าอ้าวเสียบอยู่จ้าจีอารอเว้ยใส่เดลเว้ยเบียวยามละมั่วกันละเลยเลยกูก้าวก้าเลยเนี่ยมาเว้ยเบียวเลยปลุกเราหุ่นยาลูกเบาเว้ยใส่เดลสุราปลุกเลยกูยังใจเว้ยไม่รอจ้อยอารีอาจ้วยนัวคุยแต่จีจีลูกบ้ามาจังเว้ยไม่สวยเลยเอ็บจะตีบ่ ไปอยู่จอร์มาส่วนนี้จีเรศจะอยู่มันน้ำมันในไล่ช่างเกเรเชื่อว่าจีเรบอเป็นจ้าจี้อ่ะจอคุยเย่สาขาอเมริกาเป็นเนี่ยเชื่อกับที่เรียบจีนี่อ่ะว่าจีนี่รู้ยังอากงมาเปลี่ยนเนี่ยจ้าจี้ยามีนายเจ้าขี้ยาร่างกว่าจะโน้รับผู้กู้ยืมมาเมียกูรอเมย์จะชนะเกจ่าเรจโน่เนี่ยอุมาเมาเคโนมาสู้อพยพวันนี้ก็จอร์มาพอลูกไปเอพเช่จะอยู่น่าท้าวเย่ เอ็มจะมาจ้าอยากเกเรจะกางเจนซีเจนใจป่วยแต่จริงหรอจะรู้กางเทมาทวนนายเอาชีนิจ้าวารอเลยไปเต็มยาเชงอากูไปเต็มยากูรอเสียอีปูจ้ายาเชบอต้องใจเย่โบลูป่วยสุเรวัตุโรกูเจนสับปีเกราพิบายเชงสลับปีรอเสียอีปูจ้ายาเชบอต้องใจเย่สวยยันสุเรวัตุโรกูสลับเจนสับปีจะมาเชงโมวารอแต่ใส่ใส่ในชัวร์เราไหมแต่จีแต่จีลีกาเป็นโล ใจโซไลใจมารอแต่กายตีอยู่เดียวโมบายเนี่ยจูจะพิมพ์เนี่ยแต่เปลี่ยนเปลี่ยนนี่กูจ้าสิโรเลยทีนี้มารอโมเลยกูลงว่าก็ยุ่งไม่ใส่ไหนจ้าเลยลูจะสู้กับอาจารย์ตมารีเนี่ยจอร์เรนจะนิยาสิโอชอบปวดเจ็บกูจะสู้สนเนี่ยโลกคือนั่นล่ะแกจ้าละบ้าทีมูเนี่ยเราขับไปปุ๊กขยะน่าจะเปลี่ยนเปลี่ยนไปยอมเนี่ยชาวต่างมาเลยบุเฮ่เจ้าอยู่รีจ้าละบ้าเจ้าเนี่ยอยู่รีเจสีมาพิมพ์ไม่กว่า เนี่ยฉันต้องมาเจอพี่เจ้าอุ้ยสุดที่ยาโซยังเนี่ยลีแต่เนี่ยพี่เร่เขาจ้าบอกยาบารีสุยา
ကျောင်းကြီးကျလာရဆိုရင်လေချောင်းကိုဖြတ်ဖို့စိတ်မကူးလေနဲ့စင်တော်မကျလာရဆိုရင်ချောင်းမှာပါသွားလို့စင်သိချောင်းလို့ခေါ်ခဲ့တာမို့လားဖြစ်သည်များအကြောင်းကတော့အစိုးရပဲဟိမြစ်တိုင်ကိုကလားကလည်းမြစ်သွင်းတဲ့လူတွေများလာတော့မျက်နာတစ်မျိုးလေးသားတစ်မျိုးဖြစ်လာပြီဗျအေးပေါ့ကွာတို့တောသူကြောင်းသားနင်းပြရဆိုတော့ငွေရှင်ကြီးရှင်ပြုသည်များကောင်းကောင်းခံနေရတာကြီးပဲပေါ့ကာဟိမြစ်ပေးပေးထားတဲ့ငွေရှင်ရဲ့တစ်မျိုးတစ်ပုံခြေလန်းကြတာပေါ့ကွာအကျိုးကြောင့်တေကိုစဉ်းစားမိလားပုံနဲ့ဥရွှေတိယာပြောလိုက်တတိပေးလိုက်တာပါပြင်မနာမျိုးရဲ့အရှိပတ်ညောင်ပင်သားရွာကငွေကြီးချောင်းလေလာတဲ့ကိုကလားဆိုတဲ့သူကဥရွှေတိတို့ကြီးရွာမိုးဆွေကိုတော့မိုးရင်ကာလာတစ်လျှောက်လုံးမှာစတဲချလို့မြေချက်လုပ်ငန်းတွေကိုအကြီးကျယ်လုပ်ကင်နေကိုကလားဆိုတာကမိုးဆွေရွာကယုံကြည်စိတ်ချရတဲ့သူတွေကိုຫນွေອູກາລາກະນີ້ສະລົມຽບໄປໄປແດ່ສະນິດອະຍາຕະຍောက်ກົງຫ່ວຍຕະຍາແນ່ຫນຍາອຶດວິນຈຸດຕິນໄປတော့ງ່ວຍປີ້ຖ້າເຂດາບາມະຈອງເລຈາຕະລົງຊິຍີກໍບໍ່ມ່ຽມມັ້ນຫນາຍຈາແດ່ຕໍດູຈອງຕາໄວກາກູກະລາກູເປລິນຈີຊູອຶດຈີຕິນລຸຍຽບປີ້ງ່ວຍກູເລັກຂັນປີ້ອະທັດຊິຍີອຶດວ່າສ້າຕ້ອງເຂດີມຽບບໍ່ແດ່ອະໄຊມາຕໍຣິນກາມິດໄຊນິດກໍລໍຊາຕະລອງຊາພ່ວຍຍິນပိတ်တဲ့ချိန်နဲ့မြစ်ချင်တွင်းလှုပ်ပြီးရာကြီးစကမ်းမှာထိုင်ပြီးတော့အသင်ဆောင်ကြိုလိုနေတဲ့ကိုကလားစီမှာတော့တပိတ်တာငါးပဲနှုံနဲ့တွင်းရတာပါတခြားကျင်းရွာတွေမှာဆုံရင်တော့မြစ်ချင်လှုပ်တဲ့သူတွေရဲ့တည်တင်းအခြေအနေတွေကိုစုံစမ်းကြည့်ခဲ့ပါသေးတယ်မိုးဆွေရွာသားတွေကမြစ်စိမ်းတပိတ်တာကိုတော့ငါးမူးနှုံနဲ့ဝယ်ယူနေတယ်ဆိုတော့သိရခဲ့ရတယ်ဒီနေရာမှာတော့ငွေတိုးစနစ်ကဲ့သို့ပဲမြစ်ပေပေးထားခဲ့တဲ့ကိုကလားရဲ့ငမားကျိန်နဲ့တူလာတဲ့ငွေကိုကျွတ်လို့လက်ခံသုံးဆွဲခဲ့တာကြောင့်မိုးဆွေရွာသားတွေအတွက်ကသုံးဆွဲထားတဲ့ငွေတွေကိုကြည့်အောင်မတန်တဆစိမ့်နေပြီးတော့ဝယ်ယူခဲ့တဲ့ငွေရှင်ကိုကလားရဲ့မြစ်ချံဖိုးကိုတော့မနာမနေပေးဆက်ထည့်သွင်းနေရတယ်။တက်ကဲမိုးလို့ထားတဲ့တဲပေါ်ကဟန်ရပန်ရပင်လက်ဖက်ရည်ကြမ်းကြကြကိုစိမ့်နဲ့တောက်လို့နေတဲ့ကိုကလားကဦးရွှေတီတို့မြစ်သွင်းသူတွေကိုတော့တချက်လန်းပြီးတော့ကြည့်လိုက်ပြန်နေ။ခမရတို့မြစ်သွင်းတာတစ်ခေါက်နဲ့တစ်ခေါက်တိတ်ပြီးတော့ကြာလိုက်လား။ခတ်တော့ပို့ကြမှာပေါ့ဗျစီးကြိုပြီးတော့အပြစ်တင်လိုက်တယ်ဒီနေရာမှာတော့ဥရွှေတီဟာရွာနာနေနေမှာမြစ်တင်မရှိဘူးဗျကဝဝေထွက်ရှာပြီးတော့ချောင်းရီမကြခင်အရောက်ပြန်လာခဲ့ရတာကိုကလားရဲ့ဒီလိုပြန်ပြောလိုက်တယ်အရင်နောက်ကိုကလားရဲ့လက်ထောင်ချင်းခွင်ကင်တဲ့သူကိုကလားရဲ့သမတ်စိန်သေးစီမှာမြစ်တင်ကိုချိန်စီတယ်စွစုပေါင်းပိတ်တာ80စိန်သေးကတော့ကျွေးကြော်လိုက်တဲ့နေရာမှာတဲပေါ်ကကိုကလားကစရင်ဆောင်တေဆွဲပြီးတော့မြစ်အချိန်စရင်ကိုမှတ်တယ်။လောရကန်ရတိတ်မကောင်းပါဘူး။ခမားတို့ဘုံငဲ့ပြီးတော့မိမ့်မပြတ်ရအောင်လို့မိတ်ကျိတ်ပြီးတော့လှုပ်ကြပါ။ဒါကြောင့်မို့လို့ခတ်သွက်သွက်လှုပ်ကြကန်ကြပါဗျ။ဒီလိုဆိုရင်ဥရွှေတီတို့လူတစုဟာပြန်ပြီးထွက်သွားတော့ကိုကလားတမတ်ဖြစ်တဲ့သူကိုဒီဘက်တွင်းရမြစ်စင်တွေကိုဖော်ပြီးတော့ရန်ကုန်ကတရုတ်တည်းစီကိုအမြန်ပို့ရလိမ့်မယ်။ငါးချက်နှုံးဆိုတော့ဒိုရီမြစ်စင်တတွင်းဆိုရင်1500လောက်ကျက်မယ်။အဲ့လိုဆိုလိုက်တော့စိန်ထေးရရန်ကုန်ပို့ရဆိုရင်ဘယ်အလေးနဲ့ပို့မှလဲဦးလေးရဲ့ဒီမှာချိန်နဲ့အလေးနဲ့ပဲပို့မလားအာဘယ်ဖြစ်မှာတော့ရန်ကုန်ကတရုတ်လူတွေကအလေးမှန်မှလက်ခံတာတရားလူတွေကဒိုးကြိုက်တယ်လို့လှုပ်လို့ရတယ်ကြည့်လေလှုပ်ပါအောင်ဦးလေးရဲ့တပိတ်တာလုံးမှာ30သားတိရော့ရဆိုတော့တနေ့သူတို့တိသွားရဆိုရင်မျက်နှာပြက်ရလိမ့်မယ်ဒီကိစ္စအတွက်ကမပူနဲ့ဒိုးငွေကိုသူတို့လက်ခံထားတဲ့ဥစ္စာပဲအထွတ်မတက်ရပါဘူးအသာလေးနေမင်းတေတေမျက်နာနဲ့ကိုကလာပြောတယ်တတော်လုံးတတော်လုံးကမိုင်းညိုရီးဝေးနေတာစက်တူရွတ်တောက်ကတော့တကယ်ကဲအော်ပြီးတော့သီးစာပင်းနေပေါ်မှာတောတန်နေပင်းလို့ခလန်လန်ရှိုဝါစီယာစက်တကောင်ကတော့တတိန်တိန်နဲ့တက်တယ်ကရင်ကလူတွေခုတ်ဆရာရှိရာခုတ်ကြလှုပ်ဆရာရှိရာလှုပ်ကြပျော့ပျော့ပေါ့ပါပေါ့မြစ်ချက်တထေးဓမ္မမဟုတ်ရင်တော့မြစ်ချင်များရယူရင်းအတွက်လက်မနေတန်ကောင်းမွန်ဖြတ်ကောင်းလာတဲ့ကိုကလားဆိုတဲ့လူကမိတေခန်ချက်အရက်ကိုလက်ဖက်ရည်ကြံပကံနဲ့နှစ်ခွတ်တီတီစင်ကောင်းမော့တောင်ပြီးရနောက်သူ့ရဲ့တပည့်လက်သားတွေကိုအားပေးစကားပြောလိုက်တာပါဒီနေရာမှာတော့ကိုကလားရဲ့သမီးအေးရင်ရဲ့ယောက်ျားစိန်ထေးရတော့ရွာနဲ့6မိုင်လောက်ဝေးကွာပြီးထူထပ်လာတဲ့တောရိပ်တောင်ရိပ်တွေကိုအကဲခတ်လို့တုံလုံးလုံးနေတဲ့မျက်နှာကလေးနဲ့ကျွန်တော်တို့ကိုယ်တိုင်မြစ်တေရှာပြီးစုပြီးတော့မြစ်ချံလောက်ရတာတော့မှလောက်ခကင်ခစရိတ်ငိမ့်တယ်လို့လက်ဖြာငွေတီးရတော့မှန်ပါတယ်ဦးလေးရဲ့တာဝန်မဲ့လို့လေ3ယောက်ထဲတောနဲ့တဲ့နေရာမှာလုပ်ငန်းအခြေစိုက်တာတော့တိတ်မကောင်းတဲ့မနေ့ညလေးလေးစက်သေးရုပ်တဲ့အတန်နေစူညံနေလို့တညလုံးမအိတ်ခင်ရဘူးဗျအရေးရဲ့အကြောင်းရရှိလို့မှ
Shuane Muniro Kupo Langbaka Limayama Suare. Senza Tatu Bibi, she ate a two ten the tea peep to a tally tawa. Dio Kukalaga. Hey, we yabo, we sunabo, yeezy, eh, Mount Saint Tea. Mosu yaga a gown newly, but sent to Yama Piobu. Dore Duros at Zetibo, Quam Pioma, Nis and Lunga by CB, shout them young with you, ate it, don't tie your home. Zala is so in don't call Pio, tell like a diva, eh, qua, but tell see a shiloro. Abisagal cut the bure, dino door. Daima Yama Tamensa, Tinkui, Lamsa Longani Adwa, Nayan Kola Kiritu, Ushri Minguro, Benele Pui, Tinada Wama, Ba and Nirishina, no, Daga Nia Ludan's eyes or the Zuri Pisa and Mala. Delau Doro, Galara Mumu Babu, Dodao Zinigo, Mimia Dikalade, Ushri Maya, the Zondia at Zauyago, Bioya Gauno, Mabioya Gauno, Besaga Mapuha Naimene, Tidon Tadone, Sinzaniro, Saint Hia. Again, come in, Bone. Bios Yashia, Bioma Bo Uye. Key Lambert Tinio, Sosua, Biotara, Gomare, Manadoa, She cut Dwazaya, Ho Tian Ziri Drido. Bayali, Yanai, Biabi, look at it, Biola the Yao. A day, died don't like Mabi, Mosu in it, the Waiko, Twenty Bonyai, Ushri Maya, Town de Tehane, Biom Luhawe, Ya. Deeper Doriga, Shumanik, the Statinsoro, Azaza Aya, the Ditawo Lure. See, I go galaro, ho a jam, yet send love care, but we name them to boo. Napiao let the deep you are the day. Duro, Morins or Day Biro, a pepper gaka you say bolura. Near day poos ain't twisting my doors in the yard, most where you are a naughty senazari. Send in Naga, Nizam and Amis and Elizari, Piao Nia. The car, oh, like you, Bala Dada. Near day, you'd answer day, do what they are, Nagani. Dog on Zaziria, Libby, treat them yonder recently, Lurigo Yoshamu Tapare. Arazo Siazi Gumusu Yane, Namai Logas a Kango da Damabo, a damn pizza marie. Do did the yui, and the enabled the Nario, so did the deep babe your salade. Ah, Bagauma, a yes I am Lubabu. Bagauma Munis are down the machine, hey. Zala is only down a copy, Luyarabo. Send our lane to me. Galare qua, Namene, a galahi. Bagaumago, you messida. Dineo will la he. Show my body, Debbio, Nitsit Nego, Pwingo, Pwimyam, and Mata. She saying Gaila on lo, Tayago, Singa, Singa, Taukera, ne and ye. Saubi Gaza, take a leap on my row, Lego and Nelo, says O Tainwani, a gogalaga, Lobana go to the Lilo, the Dickin Losa, you labari. Ushwimene, say Shiro Nayakaro, Lubao, Mavi, sorry, one ne but let me nagly rene. Diago de Yazino, Benta Zire di Tami Bene. Wagon la Baye Mugaro, leaves in it a do to ho ho sayalo. De Ben Wang Bengaliri. Dolo Biro, Jaika la al de de meme, de la ho yu are talo nere. Now buying a de de meme yu are taki at Moda Nita, Ni Daya Pio Yagani, de Zoni Yariga. She ain't galeri a pit, Shumbo galeri and Nene, Mian Duyab Yamari. Ubo Hangaro. Nibio boga, tea and single, nonga, a gay cutte. Bene lebio, gubuyan. Dos in old detea, current the gowns and drinita, so yenzi yamatia diri, drinia babola. Dokai de one year sent a yon yon yabio bure. Ubuyan ziaro, nyabalaga, lue biro gai lutari, tatama lia li, magazin rape ziguro, bacon boma, sound ten ten like biro, tia go tianga. How de ye hey? ဒီကောင်ကြီးရာစိတ်အုပ်တဲရောပါလာရဆိုရင်တိတ်တတိထားရတာအာကြီးဆိုရဲလူသက်ကောင်နေပြောပြေမနာအနောက်နေအောက်ရှင်လိုင်းရွာကဆလို့ဖယားတောင်ပိုတက်ရွာရီအစုံဆွေရင်းဆိုရင်တော့ကလေးအငုတက်ကုန်နေလူသက်ရာအင်မတန်မှာပြည့်ရမြားပြီးရောရက်ဆက်တဲ့အကောင်နေသူရောက်လျာရာလေတဲမှာတော့လေဝိုင်းနေတကြိုးရဲပြပြော့ပြည့်ရဲအစွဲကလည်းတကယ်ကိုမှလှပြီးတော့တကယ်ကြီးရဲဆိုပဲ လူတက်တဲ့နေရာမှာဆိုရင်လေစိုးလွန်ရှမ်းလွန်လို့တောသူတောင်သားတွေရာဒီစံပေါက်ကြီးကိုဆွဲရဲလို့နာမည်ပေးထားကြတာဗျဒီလိုပြန်ပြောတယ်တောစင်အုံနေရောနောစစနှစ်ပုံရတဲ့လူတက်ကောင်စင်စိုးကြီးအကြောင်းကိုနားထောင်နေကြတဲ့စင်ပြအဖွဲတွေကစိတ်ပါဝင်စားစွာနားထောင်တဲ့ဥနုကဒီကောင်ကြီးပါလာတယ်ဆိုရင်တော့တိတ်ကောင်းတာပေါ့ဥပိုရာကြီးတစ်ချက်ကုန်နှစ်ချက်ပြတ်ပေါ့လေစလောင်းငပိုင်းလောင်းရွာအခြေရပြိုးက
Lu tak kau suai yang gule kat jenjen pada sekian tahun yang me. Kat jenjen ni nane cuci jolo, ribu wa ribu kuat kau pun biro tang lai de. Jenawa ro, kau ini tungsi jomnya suwe bawang kiri, sembang jen semari bawang kiri, jiwa biu kene kau pasi sah tau tuare, jauh seni ye show tui ni ye, jiang cik jau ni kau jieng a, sen sah ni ro, ubo han, kau bo ya ne. อุโนโรเย่เบียวสวยพันธุ์ตันเนกุโรได้แต่ใส่หน้าทางลีลาเนียมาส่วนยังจีเอ๋มันมีอะไรเนี่ยอันนี้กูโจเดนตัดที่ผิวเย่เป็นเส้นเกียร์อะไรบ้างการพูดยี่จันโนโรเป็ดโจเป็ดดาวยาวเนี่ยบีโร่น่าจะเช็คอ่ะโจเซนเน่เชื่ออุโรเนียเป็นเนี่ยนี่อะไรส่งเสริมมีอะไรโจอุโบหังอ่ะโจดาวเชนิรุกุเล็กอ่ะปะก้าสู้สู้ใส่ใส่เอเก็คบีโอมาโจดูมันน่ะส่วนระหว่างวิ่งเกียร์โจยาลี มีหลังกอยอันนับแต่ไม่จบเลยผมว่าจะในหลังไล่เขี่ยจาระอากูยาวจ้ากะมือสวยอันนับแต่เจดียาวในบีจะเต็งท่าสักแค่ไหนลงเกเรเล่นจะพาวลามาผมมุ่งยาวที่กางจิ้วเพื่อเขี่ยรันเน่บ้าวิ่งมาลูโจดาวจีเนียวตีจ้าใครมาสวนเนี่ยเปล่าเลยไล่จ้ายาวเปล่าที่ยาริเต็งปีโรมาติดเดชีกาเซอจียาเต็งมาวิบูบยาอุโบยาเปล่าเลยโจจันโอกาโมโซนับเพื่อเคลื่อน เชียร์ยังอาจจะเผยเชียร์กับแบงค์ลูโจเซนิพจะจอมเอโจเซกูโจโจซีบีโรสาวยันจะเผยซาตเพียนนับเผยคุยไรเดจันโนวาเชียร์ยังไล่ยามเอโมโซเผยกูโรเขาสาวไล่ยาตโลอุโบฮันเนอุนูโรกาเชียร์กับโจเซนิโอพิซซี่ยามเอเผยกูเขาสาวจิตเจ้าผู้เปลี่ยนไรจ้าวะอาลูอักยันบาบาไล่จ้าวอยู่สวยยังกูเลยจะเจอตัดที่อยู่ลูตันนี่จ้าเซนจิบยาเชียร์ตันลงลงเนจ้าไม่ชีเวเนสกามาเปียวจ้าเน เชื่อว่าเชียร์คะแนนลูกาเชียร์คะแนนแต่ในตมาเชียร์กาป่าวเองจึงกูไปไล่จีแล้วก็เนื้อส่วนยังจะมีอันดับจ้าอุโบหังอ่ะมั่วสุดสิ่งนี้อุทัยมันแต่ที่ไปไล่ยาบจันเนจันโอเนอุโบยารูกาเชื่อมั่วจันปีรอจอเซอจีเยชียเซอจายคาโตโตพีปีรอเนี่ยไล่เดจะพาลงเล่าจะลากเกียร์รอจันโอรูยาเป็ปปีเทกาลูอากันเนคงไล่เดแต่ตัวจะกังจ้า จันโอเย่และเทมารอจะต้องมาง่ายอย่างบุรีเพนในทูบีเชิงไล่เดนียามาอุโบยาจิยาสุดตันลูจ้าไล่เจเน่เจเรกว่าจีบอกกับช่างตีจันนันในดูบายจันโอโซบิโอทรัพย์ยี่จิโอเจเจนไล่เดจันไอเล่าเอเจนซีจันลากิโรมีเมียนเอเจงายุติยี่จีบยังเล่ลูจางกูยาวยาวอัจจะเดเอเจเน่จุยาเจเน่จันโอเย่พยายามแก้ยันไล่ปาลาเรอุโบยากาโรจอเซอกาส่งเพื่อเกเรเซนซีเต้าเนกุลี อายุจะจีนแล้วว่าจีรีเน่สันตะจีไลเชงอ่ะฮะปุบุนุนุยเอ็บโยปุบมูแต่ดอมวิลาวเนาะที่เส้นกันเนี่ยบีอายุจะจีนอเมริกาเน่เลี้ยงแต่เต้เน่แต่ที่บีเอจานเน่จันโอกาอังเวทเท้าน้องชวนนี่เร่เส้นชีตองนี่อยู่จอลอยยี่อ่ะจางกงเทสีกุโรเนสีเชนเชนเน่จีบีน้าหน้าพะโกอสวงกงน้าท้าโอเคเคยเน่ชีตันลากีบารีจันโรนี่ยังการอจางเทปโกกูชอบเคปีเรน่า ไปเจอในสีล้ำยันเนี่ยจังที่อสุงอ่ะเส้นเส้นโชว์ในเส้นตัวเร่ชัวว่าจุดยอดที่ยันสันหลังเกลอเก็บภาพยาเก็บจ้าวะรู้ด้วยสุยเงี้ยแต่ป่านนี้อ่ะออนไลน์เดอแต่คันลันลังอ่ะแต่นี้จ้าวแต่ยังไปอยู่ในยอดสโลน่าสนใจเลยเดเก็บจ้าวะบิวเก็บจ้าวะน่าจะสู้ๆว่าแต่นี้จ้าวจันโรนในยอดก็โอเคเดแต่นี้ชัวโบลาบีเอ็นเอาจันโรเชนี่จ้าวที่เบเบ ดีกรีเจ้าเสียภาษีอยู่อายุที่จีจีไล่ไปเชื่อว่าจะยืนเป้าอย่างนี้เลยย้ายสายไล่จอจะเป็นคนละก้าวดูเรียมยังกุ้งอ่ะทุรุจจ้าอาจารย์ต้องเป็นนิจอันนี้เงี้ยมั้งลูอันนี้เงี้ยชาวตัวนี้เลยพระเจ้าเป็นจะเป็นกูใช่มาเล่าชาอ๋อเห็นนี่เลยลุนยาวเย่มาเต็มกุ้งแต่เจ้านี่กูจุยามจันนี่เจ้าเป็นเจ้าเนี่ยชัดเจนกูเชื่อสายนี่ยาเร่ลูอาจารย์ชี้เลยอุโบยากูเล็บยาปีโอ อายุจะจีนต้องใช้กูเส้นโบเป็นเส้นลายเงาอุโบยังอ่ะบ้าพูนอันนี้ก็รู้จริงเลยบีอันนี้ต้องใช้จิ้วเส้นสายนี้ยาวไปพูมุยเขาต้องโดนเนี่ยแต่ที่ไปไล่เดินสุรอแต่เป็นยังที่ไปงานนี้เอาที่ไปสิรอก็ยุติสายจิ้วไล่เดินนี้ยามาแต่เป็นตะไคร้เนี่ยจ้าจวยกันเนี่ยลุนยาวสิกุรอเอาที่สิกาแต่จิ้วจิ้วมาตะไคร้ชิชิตะเจ้าอ่ะจะลาบีเนี่ยหน่าวใหญ่ชาเจน ทุกท่านจะเนี่ยอยู่ลงนี้สุราทุกท่านสอนเนี่ยตัวอย่างเนี่ยจะจำจันโนวารอเชิดตั้งหัวลงในตลาดเราเอาเชิดตรงงานในเส้นโลกจำจริงเอเจ้ามารอก็อยู่ที่สายเวียดเดชาโกอเกะกับจิ้วยิงอ่ะ
Tipin, tipin ya, tipin siyo, aga gwe shu lo, o hit tani siyo, katata, tinka tayang kera ba. Zeno ye, shi, bi tayang ase, a twin siya, sindagong ye, tota tati, kikisuri, mantuin tani a tu, de pyang pyang ne, tipin, tipin siyo, shine de a tani zayaro. Zeno ye naga kapi lai ba lari ubu yaga, the dine tapo li chombi a tapi lai de. Zeno wa nekwe go, a tani so shu lo, တဲ့ပင်ဆုံးနေကနေတဆင့်ကူပြီးရနောက်ပတောက်ပရဲ့အနာရောက်အောင်လို့စိတ်ပြီးတော့တက်ခဲ့ရပါပင်90အတွင်မမြုံလင့်ခဲ့တဲ့မြင်ကွင်းစန်းနေကြောင့်ကျွန်တော်ရုပ်တရက်အာအာတင်းသွားခဲ့တယ်ဒီမြင်ကွင်းကတော့အစ်မတန်းမှစမ်းကြယ်အရကူပြီးကြောလောင်မြင့်ပြီးကြီးမားနေရဲ့အဆွေကြီးနှစ်ချောင်းကအချားစင်ပေါက်တဲ့ကဲ့သို့ခက်ကွေကွေခက်ကောကောမဟုတ်ပဲတန်းပြီးတော့ဖြောင်းလျက်ထွက်နေခဲ့တဲ့မကြခင်ကာ
ကျွန်တော်ကစားဆောင်တဲ့လှူရှားနေတဲ့စင်ကြီးကိုလေပြည့်ရစင်လိုက်တော်ရယ်သူရဲ့ခက်ကြဲကြဲချောင်းဟန်လိုက်တာနဲ့စင်ကြီးကလှူရှားနေပြီနေရွက်နှစ်ဖက်ကတန်းကနေငိန်ပြီးရဲ့နောက်တော့စကံပိုင်းအတွင်ကျွန်တော်အကောင်ကွယ်ယူထားတဲ့ကျောင်းပင်ဘက်ကိုလှည့်လိုက်တယ်ကျွန်တော်ရရပြောင်းဝနှလုံးနဲ့ပီလေးစေလောက်တာခြားနားနေစင်ကြီးရဲ့ညာဖမိုးလိုခေါ်တဲ့ခြိုက်ွက်ကြီးရဲ့စီကို တက်သမငါးရာပိုရိုက်ဖေးရဲ့ညာပြောင်းကကြီးစံနေကိုပိုင်းနိုင်စွာအသုံးပြုလိုက်တယ်။တနက်တနေ့အတူစင်ကြီးကအနောက်ကိုဖင်နိုင်ကြသွားတော့ကျွန်တော်ကလက်ကနေညာဘက်ကိုပြေးထွက်လို့ညာဘက်လက်ပြင်စီကိုဒူးတရကြီးစံကိုပြတ်သွင်းပြရနောက်ချက်ချင်းပဲကြီးစံအသက်နှစ်ကြောင်ကိုတော့ပြောင်းဝနှလုံးအတွင်းကိုတိုက်ထည့်လိုက်တယ်။ခလလခိုင်သုံးရာအတွင်းကကျွန်တော်ရဲ့ ရိုက်ဖဲတန်းနှစ်ချက်အစုံတဝုံဝုံတိုးတိုးရဲအတန်းနဲ့အတူရိုက်ဖဲတန်းကရှေးစင်နောက်ဆက်တတိုင်းတိုင်ပေါ်လာပါတယ်ဟဲ့လိုရေပြပြစင်းခဲ့ကြအောင်ဘာမှမကြောက်နဲ့ပြုတ်စင်ကြီးကသေးပြီဥပိုးရင်ကြီးအော်ဟစ်ပြီးတော့မှသက်ပန်ထိပ်ဖြားကလူနှစ်ယောက်ကိုတတိပေးလိုက်တယ်ရှေးကဥပိုးဟန်တို့အဖွဲနဲ့တောစင်နေတိုးမိကြပြီပြုတ်တနက်တနေ့ဆိုတော့မြိုင်လို့ပဲအရေးတကြီးပြောလို့ဒီကောင်းကြီး
ဒီလိုဆိုလိုက်တော့တုံတုံရရနဲ့စင်စီရိုက်ချရတဲ့တကိုင်းကြောင့်တွေးရွှေရွှဲနေရလူနှစ်ယောက်ကကျွန်တော်တို့နှစ်ယောက်ကိုတော့အသက်သခင်ဂျေဆုရှင်နေအနေနဲ့ရှက်ခိုးကြောဖို့ပြင်နေဟဲလူရီထားကြပါကျွန်တော်မလောက်ပါနဲ့ခမရတို့ဖရတော်ကျွန်တော်မေးလိုက်တော့ကျွန်တော်တို့မြစ်စံသမားတွေပါတစိကျွန်တော်တို့တဲလိုက်ပြီးတော့ကြည့်ပါဦးဗျာတောင်းပန်တာနဲ့ကျွန်တော်တို့နှစ်ယောက်ကလိုက်လာခဲ့တော့ကဲတပြတ
င်းမှာတော့သွေးတွေရွှဲလို့လုံးကြီးတစ်ထည်နဲ့အရင်ကပြတ်ထွက်လို့လက်မောင်းကြီးတစ်ခုကိုလည်းတွေ့ရပြန်တယ်။ဟာဒါလူလက်ချောင်းမလားတဲုပ်လည်းနင်းချီပြားသွားပြီ။ဦးဘိုးရန်ကြီးကမေးလိုက်တော့အသက်ကြီးကြီးလို့ကဟုတ်ပါရဲ့ဆရာကြီးတို့ရဲ့ကျွန်တော်နှစ်ယောက်ကလေမြစ်ကျန်တထည်ကိုကလာရဲ့လှုပ်သားတွေပါပြုံးပြုံးတိုင်းတိုင်းနဲ့ကျွန်တော်မြစ်တီချိန်နေတော့မှစင်ကြီးရောက်လာပြီးတော့ကျွန်တော်တို့ရဲ့တဲကိုလေလှဲ့ပတ်ပြီးတော့ပြေးတော့အရမူးနေကိုကလာကြီးကတဲပေါ်မှာကျန်းနေခဲ့တယ်။ဒါနဲ့တဲပေါ်ကအစင်တောစင်ကြီးကကိုကလောက်အဆွေနဲ့ထိုးဆိုင်ပြီးအရှိလက်နဲ့နင်းပြီးနှမောင်းနဲ့တချမ်းစီဖျောင်းဖဲ့လို့မြစ်ကျန်တွင်းထဲကိုပြတ်တက်လိုက်တာပါ။ကျွန်တော်တို့နှစ်ယောက်ကပတောင်ပင်ပေါ်တက်နေပြီးတဲ့နောက်စင်ကြီးကလိုက်လို့ကျန်ကျန်ဖန်ဖန်တက္ကိုင်းနဲ့ရိုက်ချနေတော့ဆရာကြီးတို့ရောက်လာတာဖျားမာတာပါပဲ။အကျိုးအကြောင်းခတ်တူတူပြောပြလိုက်တယ်။မကြခင်ဦးဘိုးဟန်နဲ့ရဲဘော်ကျော်လိုင်းတို့နှစ်ယောက်ရောက်လာတော့ဘလို့လဲဟေးမောင်ကျော်လိုင်းဟေးဦးဘိုးရန်ကြီးမေးတော့ရဲဘော်ကျော်လိုင်းကလက်လေးချောင်းထောင်ပြတယ်လို့
อุบัติเหตุนี้เส้นบ่าวต้องการเนี่ยเส้นมาตะกางอยู่อารมณ์จุ้ยจ่อไล่เดจันโนว่าอันนี้ก็ส่งเจ้าหนูเยี่ยฐานากรอจ่อเส้นเนี่ยเป็นลู่เต็มอุปเชมโมสุยาตะจิโอคอยอยู่เปียตาเป็นเจ้าจ้าใครไล่เดจันโนเส้นเปียโมสุอพยพกับเปียมนาอันนาวไปอยู่มาอาทิตย์เดียวจิโอเรก้าลู่เต้ส่วนยันจิโกรอนาวส่งสักคำมาเปียหลังกูปูสาวปีกเรื่อยจ้ะ เจ้าจุดเดิมเราไม่สนใจว่าบุโมสุยาดารียาเราไม่สนใจหรอกสิว่าฉันลงเนมยึดจันทร์ตะเจก็กล้าตีสองตัวรอน่าจะกังวลเพียงแค่ยาเราบุบบ่มาจากเกียร์ป้าอีจวนมาโมสุยาดารีสูบเอาโลโมสุยมยึดจันทร์สังกูชวานเนจะไม่กว่ามาพูดเลยเกเรหรือตียาบารีโมสุยาดารียมยึดจันทร์ลงเงาอีจวนเอเจนียาจะช่างกันยาเราไม่บ้าบุจันทร์เราจะตะเกเรเจ้าเส้นเลี้ยงช้าบิน เส้นเด็กทุกคนเอเจนต์อยู่โลสูบเอาช่างใจลงเงาไม่เพียบบารุเลยประเด็นยาเสียอคุประเด็นยากรอเสียอีพุทธายาเสียบทต้องใจเย่สวยยันสุเรวัตรุสันหลังกูจินสับปีกีรับเชื่อไปเสียจำเอาเรื่องนี้ก็จินสับปีนี้สันหลังนี้กูอาบีเอจ้าประเด็นยาอารมณ์กูจีสุดจะมาเสีย